လူနဲ့မြမတတဝါပေါင်းတို့တောင်းတောင်းဖြာဖြာသာရုခေါ်သည်အရှင်ပညာမွန်တာလင်္ကာရာပိဝန္တာသည်တိပိတကတရာကောဝိဒအောင်လန်းဆိုင်ထူပြီးထူမြတ်တိသာသနာထိတ်ခေါင်ထေသာနီဓမ္မဗန္နာဂါရိကအမြင့်ဆုံးဘွယ်ကုန်၏တို့သာသနာသမိုင်းမောကွန်မှာတုဒ္ဒဗုဒ္ဓပေါ်ထွန်းခဲ့လေလူနဲ့မြမတတော်ပေါင်းလုံးတို့တောင်းတောင်းဖြာဖြာသာရုခေါ်သည်ရှင်ပညာဝတ္တာလင်္ကာရပိဝတ္တာတိပိတကတရာကိုဝိဒအောင်လန်းစိုက်သူပြီးထူမြတ်တိသာသနာထိတ်ကောင်းထေသာနေဓမ္မဗန္နာဂါရိကအမြင့်ဆုံးဖွဲ့ကုန်၏ဒုက္ခရဏသမိုင်းမောရောမှာတုတ္တဗုဒ္ဓဘောထုံးခဲ့လေတင်စလီကရဏီယောဓမ္မပနာဂါရိကဝေရုကုန်၏ဝိနိသုတ်တံအဘိဓမ္မာတရားတို့နှုတ်ကုန်ဆောင်တို့သံဃာယနာတင်ထိမ့်သိမ့်ခဲ့ကြသည်အရှင်အာနန္ဒာမထေရမြတ်ကြီးမဆတာမင်းဝန်ဆရာတော်ဖျားလက်စင်ကံအမွေခံလာခုနှစ်အခါမျိုးမှာလွန်စွတ်မှန်းစကြောဝါဤဖျာမပြေတန်ငါတာကုံကုံမြော်ပြေစီမီလာတော်ကြီးတင်မြိုင်ရှောမွေချိုင်ခဲမာတဲ့စကဝါမြေဝဲဝေချိုင်လုံးမာတဲ့စကဝါဌာနေဝဲတာလနာတွေကောင်အောင်လန်းလွှဲချီလို့ခေါင်းရမျက်စိတို့လေဓမ္မဗန္နာဂါရိကအောင်လန်တော်ကိုတိပိရကတရဓမ္မဗန္နာဂါရိကအောင်လန်တော်ကိုယောက်ျားမြတ်ထေသာနီစိုက်ထူနိုင်မီမို့ဓမ္မဗန္နာလိုက်ကြီးလို့သမိုင်းတွင်ပါပြီနိုင်ရှင်စရာမမီစံထားလောက်တဲ့ဂုံအပေါင်းတို့နဲ့ပြည့်စုံပေသည်စံထားလောက်တဲ့ဘုံအပေါင်းတို့နဲ့ပြည့်စုံပါပြီသကဝါမြေမှာရှင်နဲ့ဖျားသူမြတ်ပန်းစိတ်ဓာပါလာခုကြောင်းဤတပိသားရင်ဆရာတော်ဖျား
မဟာကန္နာယုံနိကေကြောင့်ကြီး တပိ တပိသားကောင်းစေတာကြီးမဟာကန္နဝေနိကေကြောင့်ရဲ့စံပြပထမဘောထုံးခဲ့သည်ပဒတာပညာဝန္တာဘိဝန္တာလုံးပရမယယရနာသည်အနုတ္တရံပုံညာခေတ္တံပရိယတိသာသနာအောင်မြေအမှန်မျိုးစေတံစိုက်ပျိုးလို့ရာဂေကောင်းဖြစ်ပေသည်ခေကိုထူးခြားလာတဲ့တိပိဋကတဒဓမ္မဗန္နာတာရိကဘောဓစိတ်တော်ရတယ်ဗဒန္တပညာဝန္တာလင်္ကာရာဘိဝန္တာဆရာတော်ဘုရားကြီးအားဒီတန်ရှင်လေးပြုံးပန်းရေးသားထားတယ်မျက်စုံပန်းဓမ္မတေးလေးကိုမိမိတို့ဣဒ္ဓမောင်နှမတွေမှာကြည်နူးပီတိဖြစ်စွာနဲ့ဘုံယူဝမ်းမြောက်စွာနဲ့ဆရာတော်ဘုရားကြီးကိုပူဇော်လိုက်ပါတယ်ခင်ဗျာစိတ်တပါလာကိုကြောင့်ဤတပိသားရင်ဆရာတော်ဖျားဒီနအမရာမဟာကန္နာယုံကြောင့်ကြီးတပိသားကောင်းတွေတာကြီးမဟာကန္နဝေနိကေကြောင့်ကြီးစံပြပထမဘောထုံးခဲ့သည်ပရတံပညာဝန္တာဝိဝန္တာလုံး ပရ ပရမယယရနာတိအနုတ္တရံပုံညာခေတ္တံပရိယတိသာသနာအောင်မြေအမှန်မျိုးစေတံစိုက်ပျိုးရလေယာမြေကောင်းဖြစ်ပေသည်ဒီလိုတမန်ရှင်ဆရာတော်ဘုရားကြီးဒီတဲ့မကတက်ရချောတိုင်အောင်သာသနာတွေပြုနိုင်ပါစေဖေ